န္တလေးတိုင်းဒေသကြီးမဟာအောင်မြင်မြို့နယ်မှာမဲပေးနိုင်သူမဲဆန္ဒရှင်ပေါင်း 32,000 ကျော်မဲယုံ 89 ယုံနဲ့ရက်ွက် 18 ခုရှိပြီးဒီကနေ့မတ်လ 31 ရက်နေ့မှာမဲယုံတွေနဲ့မဲစင်းရင်းစာရွက်တွေကိုမဲဆန္ဒရှင်ပြည်သူတွေကလာရောက်ကြည့်ရှုနေတာဖြစ်ပါတယ်မန္တလေးမြို့ရင်းမှာတော့အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NND ပါတီကိုအားပေးတဲ့သူတွေကိုခုလိုတွေ့မြင်နေရပါတယ်မနက်ဖြန်ဧပြီလ1ရက်နေ့ကြားဖြတ်ရွေးကောက်ပွဲမှာတော့မိမိတို့ရဲ့အနာဂတ်ကိုဖန်တီးပေးမဲ့မဲတွေကိုပြည်သူလူထုတွေကရွေးချယ်ပေးကြတော့မှာဖြစ်ပါတယ်မန္တလေးနယ်ခံပြည်သူတွေကမတ်လ31ရက်နေ့ညပိုင်းမှာတော့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီအလံတွေနဲ့အမှတ်တံဆိပ်တွေကိုကင်ဆောင်ပြီးတက်တက်ကြွကြွလှုပ်ရှားအားပေးနေကြပါတယ်မန္တလေးတိုင်းဒေသကြီးမဟာအောင်မြင်မဲဆန္ဒနယ်မှာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်မှဦးအောင်ကျိုင်းကြံ့ခိုင်ရေးပါတီမှဦးတန်းထွန်းတိုင်းရင်းသားစည်းလုံးညီညွတ်ရေးပါတီကဦးထွန်းကြီးအမျိုးသားဒီမိုကရေစီအင်အားစုကဦးလောက်ကိုပြည်သူဒီမိုကရေစီပါတီကဒေါက်တာတန်းထိုင်ဦးနဲ့တတိပုဂ္ဂလကိုယ်စားလှယ်လောင်း၃ယောက်ဖြစ်တဲ့ဦးစိန်လာဦးညွန့်ဦးနဲ့ဦးကျော်ကျော်တို့ဟာပြည်သူ့လွှတ်တော်ကိုယ်စားလှယ်လောင်းနေရာကိုဝင်ရောက်ရှင်ပြိုင်ကြမှာဖြစ်ပါတယ်ရှင်